ตัวเด็กที่มีในเรื่องยามาที่ดีมาที่ใช่เรื่องเล็กแต่บูชาสีดีบางอาจเป็นเล็กเท่าใจมาแคว้กว่าทุกอันเราเล็กนี้จะมาบ้างมาเจอจุดเด่นจ้ามีใครอยากจะมีไหมเอลี่เอลี่ยูฮาบ้านจอมเชียร์เลยอยากยืนรุ่นเนี่ยรูปแบบเดียวสุราอุรอจังหวะรูทำด้วยอาชีพเสร็จคุณเนี่ยတကြံကာလဟာမြမလူမျိုးတွေရဲ့ပျော်ရွှင်စရာနှစ်ကူးတကြံအချိန်ခါဆိုပေမဲ့ဒီအတော်တွင်မှာအယ်နီညိုရာသီဥတုဟာလည်းသတိထားစရာဖြစ်နေပါဗျ။မြမပြည်မှာအယ်နီညိုကြောင့်ရာသီဥတုပူပြင်းခြောက်သွေ့မှုရေရှားပမှုစိုက်ပျိုးထုတ်ကုန်ကျဆင်းမှုကူးစက်ရောဂါဖြစ်ပွားမှုနဲ့သဘာဝဘေးအန္တရာယ်ကြောက်ရွံ့မှုဆိုတဲ့ဆိုးကျိုးကဏ္ဍ၅ခုကိုရင်ဆိုင်ရမှာဖြစ်ပါတယ်။ဒီလိုအချိန်ကာလမှာရေကိုမဖြုံးတိမိပဲလိုအပ်တဲ့လောက်ကအသုံးပြုကြဖို့လိုအပ်ပါတယ်။ပြည်သူတွေအနေနဲ့တိုင်းပြည်အတွက်ဒီလောက်တော့ပေးဆက်နိုင်ဖို့လိုတယ်လို့ဒေါက်တာထွန်းလွင်ကအကြံပြုခဲ့ပါတယ်။ရေကိုမသုံးပါနဲ့မပြောပါနဲ့ပြောရတဲ့စကားကတကယ်တော့သိမလွယ်လာပါဘူး။ဘာကြောင့်လဲဆိုတော့ဒါကဘယ်သူမှလည်းသိစိတ်သက်မှန်မထင်ဘူး။ဒါပေမဲ့လို့တစ်ချက်စဉ်းစားမှာတိုင်းပြည်ကိုတိုးတက်အောင်လုပ်တော့မယ်ဆိုရင်တော့အနည်းငယ်များဒီလိုပဲစွန့်ညားရတာ။ကိုယ်မကြိုက်ကြလည်းပါရင်ပါပါဘူး။နော်။လိုအပ်လို့ရှင်တော့ဒီလိုကိုကျိုးစွန့်ပြီးတော့ကိုယ်မကြိုက်ရဘူး။ဒါလေးကိုရှင်းစားမတင်မဲ့နော်။တိုင်းပြည်ကဘုရားစစ်ပြီးအောင်လုပ်ကြပါလို့ပဲဆရာတိုက်တွန်းတယ်။အနီမျိုးတစ်ခါဖြစ်ပွားရင်12လကြာမြင့်ပြီး2015ဒုတိယ6လနဲ့2016ပထမ6လတို့မှာကြုံတွေ့ရမှာဖြစ်ပါတယ်။တွေ့ချက်မှုတွေအရအယ်နီညိုကာလဟာ2016ဇွန်လအထိကြာမြင့်မှာဖြစ်ပေမဲ့စက်တင်ဘာလအထိလည်းဖြစ်သွားနိုင်ပါတယ်။2019ထဲမှာလည်းလာနီညာရာသီဥတုကြောင့်ရေကြီးမှုနဲ့မုန်တိုင်းတွေဖြစ်ပေါ်နိုင်တယ်လို့ဒေါက်တာထွန်းလွင်ကပြောဆိုခဲ့ပါတယ်။အယ်နီညိုကြောင့်55 degree ဝင်းကျင်အပူချိန်အမြင့်ဆုံးဖြစ်နိုင်ပြီးခရမ်းလွန်ရောင်ကြီးကြားရောက်မှုများတဲ့မနက်10နာရီကနေညနေ3နာရီအတွင်းအပြင်ထွက်ရင်တော့ခန္ဓာကိုယ်ကိုတေချာကာကွယ်ကြဖို့လိုအပ်ပါတယ်ရန်ဒီဦးတို့ကတော့တိတ်ကြောဖေးပါမပေးဘူးပေါ့နော်။အဲကြောင့်လဲတော့ပူဂျင်လည်းမြင်တယ်၊ခန်းလုံရောင်ကြီးလည်းမြင်တယ်ပေါ့။ကျန်နေရင်တော့အခုသဖြင့်အလွန်ပူတဲ့အခြေအနေကိုတော့ရှောင်နေနေတာပေါ့လေ။ဒါမှမရှောင်လို့မရရင်လည်းအကားခွဲနဲ့သွားပေါ့၊တတိညက်သွားပေါ့နော်။အဲ့လိုပဲပြောရမှာပါ။တရားဆိုတော့မလဲပါနဲ့လည်းပြောလို့ရအောင်ပေါ့နော်။